အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ရွာပြန်မယ်ဆိုတော့ကားဆောင်နေပါတယ်အဲ့ဒါကိုကိုကဘိုက်ဆိုင်နေလို့ဆိုတော့အချိုရည်တွေမောက်တွေဝယ်ထားပါတယ်ပြီးတော့ကားလာတော့ကားနဲ့ကိုကတော့ခီးဝေးတော့ရမယ်ဆိုတော့ဘိုက်ဆိုင်မှာကြောက်လို့ပေါ့နော်ကိုကလမ်းမှာမောက်တွေဖြစ်ပါတယ်အခုတော့ကားကစီဆိုင်လေးရောက်နေပါပြီပေါ့တနေရဆင်းဆိုတော့ကိုကလည်းအိတ်နေရင်းနဲ့တန်းပြီးတော့အင်တာတွေတွားရမောက်တွေတော့ဝယ်စားရပါတော့ညကလေးကသမီးမစားရဘူးဆိုတော့အခုကတော့ကားရက်နေရင်းနဲ့မောက်တော့ဝယ်ပါတယ်ပေါ့နော်ခဏလေးပဲထွက်သွားတာကိုကားပိန်ပေါက်တော့ပါတယ်လမ်းမှာအရန်ကြီးအန်တီများရပေါ့နော်ဒီကားပိန်ပေါက်တာလူကအရန်ကြီးအိပ်ပျော်နေရဖြစ်တဲ့အတွက်အရန်မတိပဲမဲ့ကားအတန်ကျတော့ကိုကနိုးထားလာတဲ့အချိန်မှာကားပိန်ကပေါက်သွားပြီပေါ့နော်ကာမောင်နှမအရန်တော်တဲ့ကားပိန်ပေါက်တာနဲ့သူလမ်းဘေးနားမှာချက်ချင်းရက်လိုက်ရပေါ့နော်ကားပေါ်မှာပါလာတဲ့ခီးတွေလေအကောင်လောက်ဝိုင်းဝန်းကူညီလောက်ဆောင်ပေးတယ်ပေါ့နော်ကားပိန်နဲ့လဲပေးတယ်ကားပိန်နဲ့ဝိုင်းထုတ်ပေးတယ်ပေါ့နော်မိန်းကလေးတွေကကြတော့အနားမှာထိုင်နေရတယ်ခလေးတွေလည်းပါတယ်ကန်ကောင်းတာခလေးတွေအရင်မလက်ဘူးပေါ့နော်မငိုလည်းမငိုဘူးပေါ့နော်ခလေးတွေကကြတော့သူကအိပ်ပျော်တယ်15မိနစ်ပဲကားပိန်လဲလိုက်တယ်ပေါ့နော်ကားပိန်လဲတာချက်ချင်းနဲ့ပြီးသွားတယ်အတော်တွေအမတွေပါတယ်အကောင်လုံးလက်တဲ့ဝိုင်းကူညီဆေးပေးကြပါတယ်ပြီးတော့ခရီးပြန်ဆက်ပါတယ်ရှင်မနက်မိုးလင်းလာတော့မဆောက်လေးရောက်ဖြစ်ခဲ့တယ်ပေါ့နော်ပြီးတော့အမေအတွက်ဆိုပြီးတော့သူရင်းတီဝယ်ခဲ့ပါတယ်ထိုင်းဒူရင်တီကအသားများရပေါ့နော်မြန်မာဒူရင်တီနဲ့မတူတဲ့အတွက်ထိုင်းဘက်ကပဲဝယ်ဖြစ်ပါတယ်စီတွေဝယ်ပြီးတော့ခရီးပြန်ဆက်ပါတယ်ရွာကိုတွားရမယ့်ခရီးလမ်းတွေကကြတော့နည်းနည်းတော့ကြမ်းပါတယ်ရှင်ရွာကိုရောက်ဖို့7မိနစ်ပဲကြာတယ်ပေါ့နော်အခုအိမ်လေးရောက်ပြီးဆိုထိုင်းကနေရောက်လာတဲ့အမေအမတွေမရှိဘူးဆိုတော့တယောက်တည်းအိမ်မှာဘယ်မှာပါရှိလဲဆိုတော့အကုန်လုံးလက်ကြည့်တယ်ပေါ့နော်ခဏတအားနေတော့အမေရောက်ပြီBaby, Baby,